ဓမ္မမိတ်ဆွေသူတော်စင်အပေါင်းတို့ခမညာဓမ္မမိတ်ဆွေသူတော်စင်အပေါင်းတို့ခမညာဖရာအမျက်ဆုံးသောယရဏတရားအမျက်ဆုံးသောယရဏသံဃာအမျက်ဆုံးသောယရဏသည်ဟူသောယရဏမြတ်သုံးပါးတို့အားဥထိပ်ဗန်းစင်၍သီလကုန်တမာရီကုန်ပညာကုန်တို့ဖြင့်ပြည့်စုံသောကျေးဇူးတော်ရှင်ဆရာတော်ကြီးပမောက္ခချုပ်ဒေါက်တာနန္ဒမာလာပြည့်ဝန်သားတရားရည်အမြိုက်စေးတိုက်ကျွေးချစ်မြပြီဖြစ်ပါ၍ဆရာတော်ရှင်သူမြတ်ကြီးအားဩဃာတကရောကျိုးဖြင့်ညီညာဖြားဖြားရှ िख ိုးကရောကြပါစို့ခမညာရှိကြမှာစိတ်ချမ်းသာ၍လူရဆန္ဒပြည့်ဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေအလို့မှာဖရာယေဆုံယေရနာတရားယေဆုံယေရနာသံဃာမြတ်ဆုံယေရနာယေရနာမြတ်သုံးပါတို့အားယောတိမြတ်တို့လက်ဆုံးမိုး၍ရှ िख ိုးပုသောဖွံ့ဖြိုးမှန်ရောခရောကြသောတက္ကိသကာရဝပတ္တမကုသစေရနာဖြာရာတို့ကြောင့်ယနေ့ခါမှစ၍သက်ရှိခြင်းကျမ်းမာခြင်းခွန်အားလားပြေဝခြင်းဉာဏ်ပညာကြည်ခြင်းစရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြည်နေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့၏ခြင်းတရားကျင့်ကြံကြိုးကုန်အထုံနိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ်ချုပ်ငြိမ်းရမှမြတ်နိဗ္ဗာန်သို့လင်းမြန်ဆောစွာကိုစီကိုငတ်မျက်မှောက်ပြုလွယ်နိုင်ကြပါစေအဘန္ဒီတိတရဏိနာသဟာအင်းသတိလံအမန္ယာစာမိအနုဂဟံကတ္တဝါ
Dilandita, Vibandi, Dudiyambi, Ambandi, Pidrani Nandaha, Pisa Dilam, Amayasabi, Nogan Gadoa, Dilandita, Vibandi, Dadiyambi, Ambandi, Pidrani Nandaha, Pisa Dilam, Amayasami, Nogan Gadoa, Dilandita, Vibandi, Ya Mahawadami, Damwadita. Namo Tassa Bhagavato Arahato Sammasambuddhassa. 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 Bodhandaranangi Sami, Dhammandaranangi Sami, Dhangandaranangi Sami. Dudiyambi Bodhandaranangi Sami, Dudiyambi Dhammandaranangi Sami, Dudiyambi Dhangandaranangi Sami. Dadiyambi Bodhandaranangi Sami, Dadiyambi Dhammandaranangi Sami, Dadiyambi Dhangandaranangi Sami. Dadiyambi Bodhandaranangi Sami, Dadiyambi Dhammandaranangi Sami, Dadiyambi Dhangandaranangi Sami. Taranna Kamanam Bari Bonam. Anadi Pada Viramani Dekhavaran Dhamadhyami. Adena Dana Viramani Dekhavaran Dhamadhyami. Kami Dubesa Sara Viramani Dekhavaran Dhamadhyami. Udavada Viramani Dekhavaran Dhamadhyami. Duramiriya Misapamada Tana Viramani Dekhavaran Dhamadhyami. Idami Dila Nebarnata Isayo Odu Tidrani Nataha Pinsa Dilanda Mandarugan Gadoa Abamadi Natambadita. Nada Nado Nit Natonga Ya Chosetho Nit Koza the Great Tado Ya Shisetaku Nit Trinjulazam Seye Natasa Guguni, Odubala Shia Ingani Manirani Daji Chamyadasi Mune Manohri Lan Nazadi Nazani Lanja Tama Manda Dwin Sin Jimba Julo Adi Tazin Kumani Isabisi Sainte Pwemwe Te Matama Buza to the Mother Kananai. Manali Mew, Napemiva Miago, Mutaye Gopio Momon called Goye, Mother Zenton, the me, Mother Mushui, the Mong Lewana, the Zen, a South Bissi, Yongway, Mida Zuru E, Avada, Dana, the Mata, Chipsin, Hoja, Ado, the La Matimia E. Amadeya Sagamya, a jaunty yardy than Nado
ဒီကနေ့ညတော်သည်ခန္ဓာကိုယ်ရှင်ဖုံးတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအယုံပြုကာတိကျူဖဲ့ဆိုအပ်တော်ဝန္ဒနာပနာမအာဒိတကာထာကိုယေရှုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကမ္ဘာကောတိဟိဘိယပမေယံကာလံကရုဏတော်ဒီတော်ကရဏိ ခေရံကတောလောကဟိတယာနာထောနမောမကာရုဏိကတ္တတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပွားလိုလာတောင်းတာကုန်ပေါင်းခါသဖြင့်နာထမိညာချင်းရှင်တော်မြတ်ဖရာသည် ကပ္ပကောတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပမေယံဤအတွက်တိုင်းတာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအဋ္ဌိတုကေရဏိဥစ္စာအသက်ချင်းလဲအင်္ဂါ မေတ္တာကြီးမှသမိသာနှင့်တထာဇနီဆွဉ္ညီဟုကြည်တိထဘွယ်ငါအတွက်အစုအလုံးခဲရင်တော်မူရုပ်ကိုကရုဏတော်ဖျားဖြစ်ရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချင်းမျက်လုံးအသက်ဆုံးနေရဲ့နှလုံးစိတ်ဝံကိုရောဤပမာညင်းတို့ကတော်ဝါဒနာခြင်းပြများစွာရောက်တော်မူခဲ့ရရှာလိမ့်ပြီ မဟာကရုဏိကတ္တတတဝမြရင်ဝေတာကေတုတနာချစ်ခင်မာကရုဏာရှင်ဖြစ်တော်မူသောတတနာထသဝိနည်းအမြစွာတတဝါဤချမ်းသာစီးပွားလိုလာတောင်းတာကုန်ပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မံကိုလျော်၍ ကရောယောကျိုးရှိကိုခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းသီလမထေမြတ်ဤအမတ္တရာစကားများထူးခြားတဲ့ပါရမီရှင်ဖြစ်ကြတဲ့ ယသောဗျာရဲ့တပည့်တော်ကများဟာတရားဓုတရားမြတ်ရဖို့မိမိတို့ရဲ့ဘဝဆက်လက်နှင့်ဓမ္မအမြင်တို့ကိုထုတ်ဖော်ပြောကြပြီးအမတ်တရားစကားအဖြစ်ထားရှိခဲ့ကြတာဖြစ်တယ်ထေရကထာပါဠိတော်မှာမထေမြတ်ပေါင်း 164ပါးတို့ဟာအမတ်တရားစကားတွေကိုပြောဆိုခဲ့တာကိုမှတ်တမ်းတင်ထားခဲ့တာဖြစ်တယ်။ထိုမထေမြတ်တို့ရဲ့အမတ်တရားစကားတွေဟာသူတို့ကိုယ်တိုင်ကြုံတွေ့ခဲ့ရတဲ့ဘဝအခြေအနေအဖြစ်ပြင်းနဲ့သူတို့ရဲ့ဓမ္မအမြင်များကိုရှင်းနေမှရှိတဲ့အတိုင်းထုတ်ဖို့ပြောဆိုခဲ့ကြတာဖြစ်လို့အကြောင်းအရာအဖြစ် ဆုံးလင်းတယ်လို့ပြောရမှာပဲဖြစ်တယ်။ဘဝမတန်အနေနဲ့ပြောတာတို့သူတို့ကိုယ်တိုင်ထူးခြားတဲ့အတွေ့အကြုံတွေနဲ့ပတ်သက်ပြီးပြောတာတို့သူတို့ကိုယ်တိုင်ကြိုးစားအထုတ်လို့ရရှိသွားတဲ့တရားဓုတ်တရားမြတ်တွေအနေနဲ့ပြောတာတို့အမတ်တရားစကားတွေဟာဂါထာဗန္နလို့ခေါ်တဲ့ပါဠိကဗျာနဲ့ရေးထားတဲ့စကားတွေဖြစ်တော့ အမလို့ပြန်ပြီးတော့ပါဠိပြောခဲ့တယ်ဆိုတာကိုနာယူမှတ်သားကြည့်ရမယ်။နာယူမှတ်သားကြည့်ပြီးတော့မိမိတို့ဘဝအတွက်သင်္ကန်းစာယူစရာများကိုရှားယူနိုင်ကြမှာဖြစ်ပါတယ်။ဘဝခရီးကိုလျှောက်လန်းတဲ့အခါမှာကိုယ်ကိုယ်တိုင်ကြုံတွေ့နိုင်တဲ့အတွေ့အကြုံများဖြင့် တခြားပုဂ္ဂိုလ်တွေပုဂ္ဂိုလ်မြတ်တွေကြုံတွေ့ခဲ့တဲ့အတွေ့အကြုံတွေကိုပါမှတ်သားနာယူပြီး
ပြီးပြီးရဲ့ဘဝလမ်းကြောင်းကိုဖြောင်းတန်းအောင်ကြိုးစားအထောက်ကြအောင်ပါဖြစ်။ရဘုရားရဲ့အဆုံးအမတရားတော်အရာတော်ဝါဒီဟာမိမိတို့ကိုယ်တိုင်ပြုလုပ်ခဲ့တဲ့ကံတရားတွေရဲ့ဖော်ဆောင်မှုနောက်ရရှိသွားကြတာဖြစ်တယ်။ဘယ်တော်ဝါပဲဖြစ်ဖြစ်ကိုလို့တဲ့အရာတွေနဲ့ ဘဝခရီးကိုသွားနေကြတာဖြစ်လို့။တာယာတဲ့ဘဝခရီးကိုရှောင်လန်းခြင်းလို့ရှိရင်ကုသိုလ်ကောင်းမှုကိုပြုလုပ်ကြအောင်မှာဖြစ်တယ်။ကုသိုလ်ကောင်းမှုနေပါပြီ။မကောင်းမှုတွေများပြားတဲ့ပုဂ္ဂိုလ်တွေမှာမိမိတို့ကိုယ်တိုင်ဘဝခရီးတာယာမှုကိုရချင်တော့လေဆင်းရဲဒုက္ခဘုံဘုံတွေ့ကြုံခံစားရတဲ့ မိမိမတွေ့ခြင်းမဆုံးခြင်းနဲ့ဘဝမျိုးရောက်ရှိကြမှာဖြစ်လို့မြတ်စွာဘုရားကမကောင်းမှုတွေမှန်သမျှရှောင်မှုကောင်းမှုတွေမှန်သမျှပြုလုပ်ဖို့လို့ဆိုတဲ့လမ်းစကိုဟောကြားခဲ့တာဖြစ်တယ်။ကမ္မတက္ကတာတမ္မာဒိဋ္ဌိမိမိပြုတဲ့ကံဒိတာနဲ့မိမိပိုင်တယ်ဆိုတဲ့အမြင်ဟာ ဘုရားဝါဒဝင်ဖြစ်ဖို့အတွက်အခြေခံအကြဆုံးအမြင်ဖြစ်ပါတယ်။ထုံးတန်တိုင်းပြောရမယ်ဆိုရင်ကံကံဤအကျိုးကိုယုံကြည်ခြင်းလို့ဆိုတယ်။ကမ္မတက္ကတာတမ္မာဒိဋ္ဌိဆိုတာဟာမိမိလုပ်တဲ့ကံဒိတာနဲ့မိမိရဲ့ကိုယ်ပိုင်ကိုယ်တိုင်တောင်းဝန်ရှိတယ်ဆိုတဲ့အတိတ်ပဲကိုခံယူသိမြင်ထားခြင်းပဲဖြစ်တယ်။ကောင်းတာဖြစ်ဖြစ်မကောင်းတာဖြစ်ဖြစ် ကောင်းတာလို့ရင်ကောင်းကျိုးရနိုင်တယ်မကောင်းတာလို့ရင်မကောင်းကျိုးရတယ်ဆိုတဲ့ကံတရားရဲ့တည်ရှိမှုနဲ့ကံတရားရဲ့အကျိုးတရားကိုလက်ခံနဲ့သိမြင်တဲ့အမြင်ဒီကမ္မတက္ကတာသမာဓိမှန်ကန်တဲ့အမြင်တစ်ခုအဲ့ဒီမှန်ကန်တဲ့အမြင်တစ်ခုကိုခြေခံပြီးတော့လူတွေဟာကုသိုလ်ကောင်းမှုလုပ်ကြတာဖြစ်တယ်။သူတို့ကုသိုလ်ကောင်းမှုလုပ်တဲ့အခါမှာ ကိုယ်လှုပ်တာကိုရတယ်ဆိုတော့ခံယူချက်နဲ့အညီကောင်းတာလုပ်မှကောင်းကျိုးရတယ်မကောင်းတာလုပ်ရင်မကောင်းကျိုးရတယ်ဆိုတော့ခံယူချက်ဟာလူတွေလူတော်လူကောင်းဖြစ်ဖို့အတွက်လမ်းခင်းပေးတဲ့အမြင်သာဖြစ်တယ်။ဘာကြောင့်လို့ဆိုတာလူဟာကောင်းကျိုးချမ်းသာခြင်းကောင်းကျိုးချမ်းသာကိုတော့ရချင်တယ်သို့တော့ ကောင်းတာလုပ်ဖို့ကြတော့ခက်ခဲနေတတ်တယ်ပေါ့ဆင်းရဲဒုက္ခတော့ကြောက်တယ်သို့တော်ဆင်းရဲဒုက္ခရောက်ခြင်းအကြောင်းနေကြတော့အလွယ်တကူပြုလို့ရှိတတ်ကြတယ်အဲ့ဒီလိုလူစန္ဒနဲ့ကိုင်းညီမှုမကိုင်းညီမှုနဲ့မဆိုင်ပဲကိုလုပ်တဲ့အရာဟာအပြစ်ကင်းပြီးကောင်းကျိုးချမ်းသာကိုပေးတဲ့ကုသိုလ်ဖြစ်ဖို့အရေးကြီးတယ်။ ဒါကြောင့်မြတ်စွာဘုရားရဲ့အဆုံးအမကိုအကျဉ်းချုပ်ပြီးပြောလိုက်မယ်ဆိုရင်မကောင်းမှုကိုရှောင်ကျဉ်ခြင်းကောင်းမှုကိုပြုလုပ်ခြင်းဆိုတာဟာဖျားဆူဆူတို့ရဲ့လမ်းညွှန်မှုပြုခြင်းပဲဖြစ်တယ်။ဘာကြောင့်ရှောင်ခိုင်းတယ်လဲလို့ဆိုရင်မကောင်းမှုသည်မကောင်းကျိုးကိုရရှိစေပြီးကောင်းမှုသည်ကောင်းကျိုးချမ်းသာကိုရရှိစေတယ်။လူတိုင်းလူတိုင်းဟာကောင်းကျိုးချမ်းသာကိုမြတ်လို့တယ်မိမိမြတ်လို့သည့် ကောင်းကျိုးချမ်းသာကိုပေးနိုင်တာကောင်းမှုသာဖြစ်တယ်။တပည့်ကကောင်းတာလို့တလို့တပည့်ကလည်းမကောင်းမှုကရှောင်ကျဉ်မှုဆိုတဲ့တို့အချက်နှစ်ခုရှိတယ်။ဒါကြောင့်မလုံတင်တာကိုရှောင်ခြင်းလုံတင်တာကိုလုံဆောင်ခြင်းဆိုမှလူဘဝဟာပြည့်ပြည့်စုံနိုင်တယ်။အဲ့ဒီအမြင်ဟာကမ္မတက္ကတာသမာဓိဋ္ဌိလို့ဆိုတဲ့မှန်ကန်တဲ့အမြင်တစ်ခုဖြစ်တယ်ပေါ့။အဲ့ဒီအမြင်ကိုအခြေခံပြီးတော့ လူတွေဟာရှေ့ဆက်ပြီးတော့ဖော်ဆောင်ရမယ်ကိုချင်းတရားဆိုတာတွေကမြတ်စွာဘုရားရဲ့ဆုံးမမှာဘုရားဝဒဝင်တို့ရဲ့ကိုချင်းတရားလို့ပြောရမယ်အဲ့ဒိဆိုတာဟာဘာကိုအခြေခံတယ်လဲလို့ဆိုလို့ရှိရင်ကိုချင်းစာတရားကိုအခြေခံရတာဖြစ်တယ်။ကံကံအိကျိုး မြင်တဲ့အမြင်ပြင်မှာကိုချင်းစာတရားအခြေခံပြီးတော့
Buddhist at this surau, Chamata Pin. The Chapa Dari Majaro, Payadakin, Jai De, Majai Fusurane, Turuye, Ethiku, Chamata Pin. Murava Dagaro Dilomovu, Kujinsa, Dayao, Chikane, Deni Apsin, Kamadagata, Dama Ditiu, Chikane, Tinaku, Chikami, Kauna Loma, Konyo Yame Sure, Chikam Mujo. Magonari has shown me that she be Konyo Chana Yame Kudo Gomurigu, Pulu Chara, said Daha, Maganet, Lanyon de Kuboma, Tim B. Jim Chendo, Udama, Yiji, Chai, Chendo, to so am absent. They love Matim Yasura, Yasavia Letega, the Damabugo do love with your mamma. Though Tigavagan in Nobian Yi Dredde Kama Kabata Dame Dema, Bueno Murem, yes of Yaga, but two motoram, yes of Yalo. Where me or she? Eddie, but two motoram, yes of Yan Letema Tipoguha Long Gangong Lalo, Payapune Chain, Chung Duya B. Yenega Dradia City Dredja. Tika around the Sure, Kudu Kamuru, Jukwin, Jung Lighta, Tukurega Leve, Josa Vido, Puget. Erlu, Puget, a Kudu Kamuja. Tandayade, Genere, Kama. Sendu Kap Yasa, Jung Duya, the Boa Mu, Mayope. Nuwa Nabua, the Sure. Adinya Sibi. Chana Lue Gure, Chana Mushire, Boni Mapshido, Kudo Gamu, Sele, Chusa, Ato Chenya. Korwa, yes of Yapuena Mure, Kama, Ingotra, Pap Sure, Inga Danga, Dida Gueli de Kuma, Abena Sure, Bona Yalima, Dulapshide. Amangaro, Lurai Luraiha Mimiru Boaki, Shaolan Lareka Kanjamaye Posa Mune Tanya Yama Musi Jabi Luwa Yashi Lajara Repsid Erlu Yashi Lare Chema Kangone Buguri Jaro Mimiru Yenegale Radia Mangane Dui Koyoni Dom Nadigara Shire Boguru Bogum Yadin and a chun be yare, don't sweet twist so windy yare, so they can come hurry with John Bubido. Through can bobido, gone the gong yara, shit. In good drama, so they yadi daga. A banana call it, see you are lead the yama. Chamana, lubiurema, lulapsed. Marmi shim shido. Through it, Geminari, Tondance and Landai. Geminari, ha. Through Lumuri, Mandamia. At that, Lisa Shinity, in our view, we are who? We are Jang and Ego, the new jar, said Taduroy, Tondance and Lavi. Lisa Shinity, we are Jang and Ego, the new dummy of Bede Kama. Landed Lanjong Najong of Beta. In our beauty, beautiful yapsy. My beauty and boo solution, eh? Don't trappy, meepoos or alone, Jamabi, we yawful. The yachime, Tadroy, Lanzon Banda. Eriluma Mabu's way, yet they do Rosemboa, Kubyambido, Nino Yard. Ero Jamanari, at the man, leave our look, call it. Jamasari, Katosa. One up at Dorsa, Pekuti, said it. At the mat, Leva, Lansing lay at Chamatare at I. Together, in our beauty, Lansing with Yule Bonya. In our beauty, Lansing with Yuebi. Do yet to be Jonga Lunga Bong Tonya go with a jangan who think Japocha be needed. Turi Dama, Name Yare, say I do if you like it. Tuna me uro te la lube kore.
Erlu, Tabiriya Seaji Diao Nene, Truke Pinya Yedu Sule, Vira Janga Niu Tinya, Vira Janga Sura Gani Biri Hore Jango Sulura Mahogu, Truke Ma, Shapatre Zere, Nandigu Puzore, Shapuzore, Lodigu Lode, Sure, Pimanariye, Tundan Sela, Tinuare. Iru Veda, Yasu Veda, Tama Veda, Sura, Veda Chan Tongja. Eri Veda Chan Tongyangu, Achayan Chan Ninnegwa. Tenya, Pane Upama Durosu, Tigani Yahanda Ngari, Pitika Tongmo Mu Tenya Thalove. Turole Veda Chan Sa, Tongmyo Mu Tenya Arapshate. Eri Veda Chan Ni, Tomyo, Tantire, Bogo, Dewisa, Dewisa, so the Pueco, Pira, Turua. Vira Jang and Tantigo, Tapagantio, Tajare, Geminariha, Tuchare, Yichin Shire, Sea Yidi Shilaja. They lap Bona Haleve, Todube, Tamandoya, Lita Yaman, Nido Leve, Tuya Pinya, Tuchon the Dreja. To see Laya Biro, Pinya Dinya, we pray that they have Tonya, Ti, Yabiana. The end of Yasovia, the King Guramyaha, Ki Didasari, Chachi, Engotra, Pa Sure, Tida, Abna Sure, Yogali, and Niga, Dote, Yashi Biro, La. Ki Jolai, Eri Do Oksakama, Yasovia, the King Guramya. Doya Sakani Madrin don't need a netche. A dorema, she needed. Kenia, sorry, Yadejiha. Yes, of ya, John Lara, whom ye had a kama. Sinea, the radiari, she be. Yes, of Yago. Some pimbi. Yes, of Yan in a white Yahandanga. Nauba. The young Nazi do. Sonjui Nure, six and nine, if you look. Do go and do yet to be the guard in it. Chessia, Josiari, Seaman B. Piamushi, the Dangari, was Songapo, Seaman Nira. Eri Chema, they laugh, sir, Bonasiaga. To be pretty that day, Chayan net. Dorema, Kitaja. Yom Yi Yavi, Bodu Dat Shabu, Truth in it, Tema Leve, D. Nikandu Sure Jamba, Tibini, me, Don Downi, me, Namari, Pobiare, Nikandu Sure, Vidanja. Yomensu in Kanikindu, Lila E. K. Trajabo, Lila E. K. Trabio, Tibini, Pisa, Muyunet, Atomwe, Muru, Lila Chan. Ero digini kema bodhini sore roka vira pinya yaha siwaka seya siwaka jiru kika de pobiro piso na nedu pyo parma zong roka vira pinya ya santin la re chen se ya su nit kuma soye titi beha titi veha titi diha Sagao name, Sagao Mutala Fetit. I mean, no money, no, Daro Salo Yare, Da Salo Miao, the Lava Dit. Say as you got you to kill your dead Kaja, Tudia Yasun and Opsitabi. Eddie Adide, Bima, Deeping up Payoga, Upyosi Nine, Debeka, Sibe Winne, Debeka, Deeping up, a safe day, Sura Iva, Dila. Do chevido dila de lupio. Brahma diga, sagona, never sagona, tabrama di. Dudia, yazun nejane kajara. Payoga udi. Ti dipin, ti yet, the dine kuyin pyote, sure, sentio. Diniki roka virajara. Dipin mubwa diga sa. Dipin ni ma jayo dare pumwa. Tapi ni tapi ni tapi ni kusam huri, no, bulan kura dia sa,
อโกนุติเป็นเนี่ยสายเลลามุริยาอดอยิโกมะปะปิ๊ดโตแท้ผิดปอนน่ะครับเสร็จยาสุเนี่ยปองมะสว่าสะเลยเสียจิวกาจิคิกะติเป็นหายเปยองก็เปี่ยวเด้สุดแล้วอเส้นที่อ๋อติสีหน้าเลยแกหลุตุโกไรที่ปัญญาสันตะเดอะคามา สามัวเวเมผีเวเนี่ยเล็ดฤทธิ์เสียจิวกะเยเสียจิวกะยิโกตินปี้เดธิตัปปะโมคะเสียจิกะตะยวนตะช่องปี้ปี้หอริตะยุสนะอะต้วมมาเสเวมะวินเนี่ยอะเป็นโหย่าอ๋อชาแกชาลุษิญยูละแกเลยสุบิเอริโลสามัวสันตัตถาผิดตะยวนนี่ตะช่องเนี่ยไล่ปี้รอชาไล่ทา เสบะไม่ဝင်เนี่ยเป็นสอตะเบี้ยมาไม่ชิวอะต้องไม่ဝင်เนี่ยเป็นสอตะเบี้ยมาไม่ชิวเอ้อล่ะสังเวออมีมาตีได้เป็นด้ล่ะเลยสิสังเวจักมาเว้เนาะเอ้อมาตีได้เป็นอะต้องไม่ဝင်เนี่ยเป็นสอดูชาลงไม่ด้ล่ะอารมณ์หาทุกข์เนี่ยตัวต้องဝင်เนี่ยเอ้อเราที่อ๋อตรุคิกะโรคขะไปละปัญญายะจีบัวโตเตลาเกะบ่เนาะดาดุติยายาสุไปนองมาตีได้อติ ဒီကနေ့ခေတ်တည်တဲ့27ရာစုပိုင်းမှာရောက်လာတဲ့ရုခဗေဒပညာရကတော့ဒီတဲ့ပုံများလာတယ်လို့ပြောအဲ့လိုနိဂန္ဓုကျမ်းနေကိုလေးလာတဲ့အနေနဲ့တေလပုံနာနဲ့တပြည်တို့ဟာတော်တဲ့ကိုခီးထွက်လာရင်ကိနိယယတိကြီးချက်ပြုတ်နေတဲ့နေရာကိုရောက်သွားတယ်ငကွာလေးယင်းနေပြီသားဆိုတော့ กินียะยะเตยีฉับยกနေတာကြီးတော့တေလပုံနာကဝင်ပြီးတော့မေးတယ်အရှင်ယသိအခုလို့ချက်ပြုတ်ပြီးစီမံဆောင်ရွက်နေတာဟာရစ်ပူဇော်ပွဲကြီးကျင်းပမလို့လားသူတို့ရဲ့ထုံတန်းစင်တာဆိုတာအလှူပွဲကြီးတွေလုပ်လို့ရှိတယ်ထုံတန်းစင်လာရရစ်ပူဇော်ပွဲကြီးလုပ်မလို့လားလို့ဆိုတော့မဟုတ်ဘူးဗုဒ္ဓဂေါရမ အခုဒီနယ်ကိုကြွလာတယ်တော်ရင်တနေရာမှာသရင်သုံးတယ်အဲ့ဒီဗုဒ္ဓဂေါရမကိုလှူဖို့ငါပြုပြင်စီမံနေတာလို့ဆိုသူတို့ဗေဒကျမ်းနေတယ်မှာဗုဒ္ဓအဆိုတာမဟာပုရိသလက္ခဏာ37ပါးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေဟာဗုဒ္ဓဖြစ်တယ်ဆိုတာကိုရည်ညွှန်းထားတာ ဝိရာကျန်နေတယ်မှာအတိလင်းဆိုတာတွေးရေဝကတိယောမဟာပုရိသလက္ခဏာ32မျိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာလမ်းကြောင်းနှစ်ကြောင်းပဲရှိတယ်သူရဲ့ destination ကနှစ်ခုပဲနှစ်လမ်းပဲရှိတယ်လူဘဝမှာနေရင်စัจဇဝရိမင်းဖြစ်မယ်တောထွက်ပြီးယဟန်ပြုမယ်ဆိုရင်ဘုရားဖြစ်မယ်လို့ဗုဒ္ဓနဲ့စัจဇဝရိမင်း สัจจวรีนี่พุทธะดีณลั้นแม่ရှိတယ်ဆိုတာဝိရာကျမ်းကနေမှာအတိလင်းဆိုထားတာဗုဒ္ဓဆိုတာစာထဲမှာသာပါတာအခုကိနိယယတိကြီးကဗုဒ္ဓလို့ပြောတယ်ဆိုသူစိတ်ထဲမှာသိက္ခူစမ်းကြည့်ပြီးဝန်တာဝါတယ်နော်သူတို့စာထဲပါတယ်ဗုဒ္ဓဆိုတာဟုတ်မဟုတ်ဝိရာကျမ်းကပညာရနဲ့သူဟာစူးစမ်းညင်တဲ့စိတ်ပါလို့ပေါ်လို့ ยัสสะพยาตะรินทั้งเนี่ยเมยไปตะบี้ฤเนเนี่ยว่าพระอาจารย์ยောက်ตัวดาตุแต่กั่นก้องขึ้นมาเลยรู้เปล่ามาဖြစ်တယ်เนาะอလုံးကိုกั่นก้องตัวเลยโคยောက်ได้อาคาจ้ะတော့ตูยัสสะพยาโหတွေ့ไล่ทานเนี่ยเวอแก้ขัดขึ้นไล่ได้คํามหาปุริตลักษณะนี่เมียนรู้ยาได้มหาปุริตลักษณะนี่อปอยันจิรู้ยาได้เนี่ยอารมณ์ก็ใกล้จิรู้ยาได้เนาะ စိတ်ထဲမှာအလုံးကိုဝမ်းသာသွားတယ်ပေါ့သူတို့စာပေနဲ့ကြိုက်ကြည့်လိုက်တဲ့အခါကျတော့ဒီပုဂ္ဂိုလ်ဒီပုဂ္ဂိုလ်များဟာတကယ်ပဲဗုဒ္ဓဆိုတာဖြစ်မှာပဲလို့သူအမြဲတမ်းချိန်နှံ့အားရပြီးတော့ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်တွေဟာသူတို့ကိုချီးမွမ်းပြောဆိုလိုက်တဲ့အခါမှာအမှန်တိုင်းဖွင့်ဟပြီးပြောဆိုလေးရှိကြတယ် ချီးမွမ်းလိုက်ရင်အမှန်တိုင်းဝန်ခံလေးရှိကြတယ်ပေါ့။တမန်ပုဂ္ဂိုလ်တွေဆိုလို့ရှိရင်
chimwana down the cardali makan wana de shida li. Yes of yal letterga. Kodana menin and dwe puranagadwaru magri godalaru dwe kama. Being yale to a being o being soro o nyanya dara bioma mahovu. Tessia de made it. Tibugu yi di dwe kama. Velule kuroru yo buddha lu wonkan the la lusa. Being a mire kajaro. Wonkan the lu mabio ye jabu. Vaja mabio ye aso. Buddha solution. Dajangaru, michang me lu machina in doga yole mesobi. Luria da di lo teni da vaduru buddha moba bulu shang dame jitat. Eri dunga lewe. Korwa miasovia. Net chung dwe re kama lewe. Kodara minya di me gong me rame. Kuroyo bota la me. Bota bota ne bola radia, domiana. Kuroyo bota la sro. Yes of yaga, dinne mama, pure echeno. Loga mare, bota lu, pure mesu, and do pure mawe, mane lu pure. Alauti on beingo. Don't be ambiosu de la, teach alone. I don't be in here, Babioro. Shimiare. That doji waro yiri dama, go go boda, sora, womakamu, Shimiaga, Kuma be Yamshin la lemeja, they were laying edite. Pajon boda lo wokanaro no sorek. Any mamias of ya. Gave him a look, Timothy, I met a yarigo. Topo yarded him, eh? Do ye, Nalonava. Badwa Minji Minaha gave him a look, Timothy. Oh, Anaya Lareka took up it at the Mabuimui Hauha. Gay, they look same she would of Maumi ne Chila and took up it at the Misura Haleve, Totube. Me get diddily. Any dighty yari, Malonai Mabulu, do I, Timothy? The Mulum Yaja was in Nineti Migueliel. Eh, two charre, Buguri, the man not looks at it. Giddy than ye on chinne, Buguri, ule. A thing gay the sovido, Timothy the Musovido. Holly there come. Godra mania, Loma, Junji lacan wagaya, or no? Erelu, yes of ya, chitla there come. Boda home hope. Chansa ne la dai chare, jemanari, miajibe, bokara da diru, jemayuru, swari. Jemayu bonaji swe, tu ye de pi, odra lulingu, la bomiaswa cha on se lutavi, payanama, sogan tong lani. Tu a de gese a you. De gese a ji sura, boda lu chara in doabi, or de bema kanye move, de chaja made. Bogra dandi bonaji ale, ambata sura luling would look be your son than kind. And a loo son than nadi, miachi, fiala de. And a weed a genema, so tarabillo. Bota sura, alone. Do you get it, Bogu to me up today? Tajo, de la bona hale, the very net wabi. Yes of ya, good and not tweet. Tweet a kama. Weed a janda in a tight chiro. Yes of yama, she did. A sin, Shopo, Rupagaya, Tape Moody, Tamambugu, Singu, Joloni, or Duyalu, to say them as Yoji. The gay yen, I or Buddha, the gay Hokala, Shopo, Naro, Poda, Pit, Yi Chen, she the Yopo me. Dodo yen, Yi Chen, or the gay Sheila, the Catalija, or Lusura, Yogliga, or Chore. Adinya nea siya la sura le, santaya dire le. Dachua abhyamanga la do lewe, adwenga ha nira sita de po. Adinya nepa nita de. Eh, tajamu, nyasabhya ye gongne udua, chichu biro, piolai me solu si ye. Tu ye nega sakata kuro, antwa lama ve e so bi. Tu piogere sakari go, matiya sakahapse. Sabi Jangama, Madame Dinner, said the corner. Edima, do you like this? Peter Janga, yeah, do Chinando.
Pripounakayoturusi Tusado Sarutadano Tuona Wonoti Pagawa Tutoka Dadhoti Viriyawa Bongan Longjibi Lola Viriya Jimaro Mure Shemyaha Shemyaya Yokana Goriu Chilai Meswe Alongu Mahapurita Lekanari Ne Piwane Shibare Alongu Tambiane Adaji Shui Yongedu Wado Senshire Chilo Mawana Ne Yomu Shibare Yasovyaye Joseha Lurai Lurai Miasi Shire Lurai Chilai Meswe Joseha Lapa Tape Moguro Tushi Jarabe Pietu Dona Wono Shui Senshi Reswa Duria Teleme Piaga Shui Yawinu Wate Nere Tiloro Surakmofu Asha Daidari Adayanga Adawali Elo Sulura Adawasura Shui Wayambo Yamaria Shui Chaitani Tamu Yamaria Shui Lite Meja Luri Shui Gounu No Shui Modoro Ero Shui Sura Ti Yangu Biora, Shui Suraha Yamalu Murigale, Gogo, Shui Miyama Lule Kojari. Erido Koraha, Degayano, Yamalu Muri, Dayanga, Awayang, no Tito Kore. No? Nogama, Abriga Dari Jaro, a Neo, a Mayo Urobari Jaro, a Shuya Ashanang and Dari Jaro, Awayang, no Kore. Era gube, awa yang nema, labare yang hasu yang mepsete. Daja bolu, tuwana wono ti pegawa, sembiaha, adai ya lebe, tigegu, wawene de, adai miuba are, tutuka dato, pupuido, aswene, tuashide, tigero. Asha Daidari Twaga Alonira Pura Mo Dodo Yasov Yagaro Tudu Chaja Puni. Asha Daidari Twaga Adayonga Kawawasuro Twajika Leve Eri Adane Lipede Wachinyan Dwa Lidi. Poyirungerunga Twapchu Janu Midugeri Ned Dai. No, Twapchu on Loso Visari Ned Dai, Midugeri Ned Dai. Wagaro did do one yinye vesile. Ero de Gaji Dianga Biore, Kuroru, Diamond in it, Kuroru, Dwago, a Yongua, D. Yomu Pitanasoro, Erijama, Lesholaito. Pumala, Daijira, Pepsu Lame. No? Adam made it Lugama Dwapsu. Africa represent Mahala in it, Fuin and Nira, Parso, Dio Amera. Ero Kanjimaga Panditara Pamari Blanc Dwapshevi Yinini Adayon and Life and Death Wachinian Dwali Veshima, Pusonira Share, no? Dodo Miesovia, Tudu Chaja Pupuini, Dwashi, Da Tu Chaja Lupio, Conaro, Jewonia, Lumune, Libido Chi, Tiponsame Uroba Duri, Dwale Bepsu, Lola, Mapu, to get Dwapshura. Africa Dwama, the Cape Shura, no? Diga Nigruri, Dwee, and Chigile. See on Lola, I'm a poor animal, no? Era Ashadari, and eat Hamune, two chare, two toka, tartoti, Wiriawa, Chimare, Luna, Shire, Shemia, Yasavia, Chira, and two tide, Tibogoha. ตะเดจั่วๆสิเดตั้วอเส้งก็เลยเวอลงกูผุเส้นผุผุผุ้ยนี่เลยสอแท้ပြီးတော့ပြောလိုက်တယ်นรัตตหิตุสาตัตตะชีบวนติวิญญาณตะวิติตวะกายตะเมมหาปุริตะลักษณะวิระจังก็มาละเรมหาปุริตะลักษณะสุเรอมตะฤอาโลหะ ญาติสาวพญาเยขันธ์มาดูด้วยอ่ะบาเร่ด้วยไหนเนี่ยญาติกုံจิอกုံนุ้ยมหาปริตะลักษณะฤกုံด้วยอ่ะบาเร่เด้
Patana nito tumuko. Shemyaya yalonia leve. Chibi topa nere. Tumuko. Yena ale shemya nere. Yena sura, mu music, ludima, yenevogale, mu music. The two yenevoga, Pionu mea, yenevogi, the shire, no? Pionu meao. The two yenevogero. Murala, Mera Lalu, Tiana, or Eluha Miola, she did it, Lua Lemadu, no. Muyi, Miado, Yen has what she did. Mulu Lemiau, Zilu Lemiau, Tumiana, Piola, and Ledwa. Eri Mianam, you hope, would it two muko, Chile Lushi, Kimizia Gone, Chile Nide, Mianna. Piaha, Usu Pada Bawa. Ya mawale thono momo kukana go ale phyomyo mamma no phyomyo mamma ya mawale thono momo ne taw pa re aba yi mesi tamana tangata ariso wa virosati yan tanga re ale ma ni min ni lu phin sha taw pa ni da u twi ya ma re nyasa bya u chi mwa bi lo pyo ละเบิดแท้มาทุจาได้ปกุหาบดุแลสรเอาเทศชาเทศชาปอล้วนน่ะกัลยาณทัตตโนภิกขุกินสนะตันนิบัตตโซกัลยาณทัตตนาจีได้หลุได้ฉินนะเดญญ์ควินสิอ๋อเมียราจีนัสยาဖြစ်တယ်กินสนะตันนิบัตตโซอตายองนี้ก็ เซงอ่ะอีก็อาชีวะยองนี้ဖြစ်တယ်အဲ့ဒီလိုချုံမော်လှပတဲ့ပုဂ္ဂိုလ်ဖြစ်ပါလျက်ဂိန်းတီတမနာဘာဝေနာဧဝံဥဒ္ဓမဝန္ဒီနောအခုလိုလူတဲမှာထူးခြားလှပတပ်ပင်လှတဲ့အနေထားမျိုးရှိပါလျက်တဲ့ဘာဖြစ်လို့သင်္ကန်းဝတ်နေလဲသင်္ကန်းဝတ်နေတာဘာအကျိုးရှိမလဲပေါ့နော်ဘာကြောင့်သင်္ကန်းဝတ်နေရတယ်လဲ ราชาอรหัตติปวิตโตสักกวฏิระเทตโบสาธุรันโตวิสิตาวิสบุตตันตะอิตโรสบุริตะจังโลมะเสไสปิรเดจอนตะเมมโหสุเรกบาจีโกอุซโซနိုင်เนี่ยสัจเจวะริเมนဖြစ်ထိုက်တဲ့ပုဂ္ဂိုလ်ပဲဗေဒာจารย์ရလည်းပဲဒါတွေကအကုန်လုံးသူဆိုထားတဲ့အရှင်ဘုရားဟာဘယင်ဖြစ်ထိုက်တဲ့ပုဂ္ဂိုလ်ပါဘာဖြစ်လို့ဘုန်းကြီးဝတ်နေရတယ်လဲသူတို့ပြောတာเนาะ ခန္တီယာဘောဂိရာဇာနောအနုယန္တာဘောဓိတေစိစေဟောစာကျွယ်ဝတဲ့မင်းမျိုးတွေခန္တီယာတွေအလုံးဟာအရှင်ဘုရားရဲ့နောက်ကခြံရံပြီးတော့လိုက်ပါမယ်ပုဂ္ဂိုလ်တွေကြီးပဲရာဇာဘိရာဇာမနုစိန်တော်ရိသံကာရီဟိဂေါရမဒါကြောင့်အရှင်ဂေါရမအရှင်ဘုရားဟာကဘာမှာဘယင့်အဖြစ်ခံယူပြီးတော့မင်းပြုတော်မူပါလို့မြတ်စွာဘုရားကိုချီးမွမ်းပြီးတော့ ချင်းမွန်းပြီးတော့အရှင်ဘုရားရဲ့ရုပ်ရည်မျိုးဟာဘုန်းကြီးဟိုဖို့မကောင်းဘူးလူ့ဘဝမှာနေပြီးတော့စัจเจဝရေမြင်ဖြစ်ပြီးမင်းလောက်ပါလားလို့တိုက်တွန်းလို့ရမြတ်စွာဘုရားကအဲ့လိုရှောက်တယ်အဲ့လိုသီလပုံနာကရှောက်ထားတဲ့အခါမှာမြတ်စွာဘုရားကပြန်ပြီးတော့ပြောတဲ့မင်းရှိတဲ့စကား ราสาหัมมัตติเตละธรรมราสาอนุตตโรธัมเมนะสักกังวุฒิมิสักกังอัปปิวุฒิยานะสอบยาสัจจะแม้ไม่เปียวโหก็อศีลพระยาเม้นหลุบบาเม้นผู่วากบาจีโออุสูเรเบียนขึ้นไหนเนี่ยยุ่ยเยมิ้วโมอศีลพระยาเม้นหลุบบาบาเพิ่นโพญีวุฒิยาตะแลซออ๋อเตละ ငါဟာဘယင်မဲတဲ့မင်းကပြောတာနောက်ကြနေငါဟာဘယင်မဲတဲ့ငါဘယင်ဖြစ်နေတာပဲတဲ့ရာဇာဟမတမိသေးလားငါဟာဘယင်မဲဘယ်လိုဘယင်မျိုးလို့ဆိုဓမ္မရာဇာအနုတ္တရောတရားဓမ္မဟောပြောပိုင်ဆိုတဲ့အကောင်းဆုံးသောဓမ္မရာဇာတရားမင်းဟာငါပဲလို့ ธรรมราชาဆိုတာဘုရားကိုညွှန်းတဲ့စကားလုံးတစ်ခုเนาะธรรมราชาအမှန်တရားပဲမှာ तू ကပြင်မယ်
อตุมิสิเดตมะราสาพะยาเวဖြစ်တယ်ဓမ္မေနစက္ကံဝတိမိတိုင်းပြီးအုတ်ချုပ်တဲ့ပုဂ္ဂိုလ်တွေဟာဥရိနဲ့အာနာနဲ့သူတို့ရဲ့အာနာစက်ကိုလိပတ်စေတာဖြစ်တယ်မြတ်စွာဘုရားကတော့တရားဓမ္မနဲ့အာနာစက်ကိုလိပတ်စေတာဖြစ်တယ်ဓမ္မစက်လို့ခေါ်တယ်မြတ်စွာဘုရားရဲ့တရားစက်ဟာစက္ကံအပ္ပိဝတ္တိယံ ยศวิยาฉ่ําหม่าฮ้อจ่าได้อมันเตียาโกพะดูก็มาท่องปะกั้นกั้วหน่ายเจไม่ใช่อูดีนี้ขึ้นมาอุบรีดิบลาวเคยฉะๆฉะท่าได้อุบรีดิโกกั้นกั้วနေတာดิแลရှိတာပဲเนาะใจตูไม่ใจตูอุบรียศวิยาฉ่ําหมัดได้ธรรมล้างจ้องโกกั้นกั้วได้ปกโกสอไม่ใช่มันกันเนี่ยอุบรีเตยะ ฉ่ําหมัดทาลุษิงกั้นกั้วเสียสอจ้องไม่ใช่ถ้าอย่างงูงาหามันกันเนี่ยธรรมอุรีกูธรรมอุรีเนี่ยอุ้ชุบนี่แหละธรรมราสาสุดะพะยาเวพะยาลุบป่ะสอนาหาพะยาผิดนี่บีเวติตะแกกูบีญผิดนี่บีเวธรรมราสาบีญนี่เวลูกเมษวะพะยากะเปล่าแต่คํามาตีละปุญญายิก ท่านมีเดตัมพุทโธปฏิสานาติธรรมราสาอนุตโรธรรมีนะสักกังวุตติมีอิติปาทะฆอรมะอ๋ออศีลฆอรมะอศีลพระธรรมตัมพุทธะโกไรตีเดพุทธะสรังโหอศีลพระวนคันเนบ่ธรรมราสาอนุตโรเตยาทะภิญธรรมลั้นจ้องเป็ดมาอุสโซไนเน ဒီအမြင့်မြတ်ဆုံးသောဓမ္မရာဇာဖျားဖြစ်တယ်ဓမ္မေနစက္ကံဝတ္တိမိဓမ္မလမ်းကြောင်းဖြင့်အလုံးကိုအုပ်စိုးတယ်လို့အရှင်ဘုရားကဒီလိုဆိုခဲ့တာဖြစ်တယ်ဒီလိုဆိုလိုက်တာဖြစ်တယ်အဲ့ဒါဆိုလို့ရှိရင်အရှင်ဘုရားကဓမ္မရာဇာလို့ပြောတယ်ဆိုရင်ရှင်ဘုရားကဘယင်းဆိုလို့ရှိရင်စစ်သူကြီးပဲမလဲ တိုင်းပြည်အုပ်ချုပ်ဖို့အတွက်ရှင်ဘုရားရဲ့လက်ယုံယန္တိကိုနှိမ်နှင်းပေးမဲ့ပုဂ္ဂိုလ်ဘယ်သူလဲလို့ဆိုအဲ့ဒါကိုမေးတယ်ကောနုတေသေနာပတိဘောတောသာဝကောတထုရဏယောကောတေတမနုဝတေတိဓမ္မစက္ကံပဝတ္တိဘောဓိတံအရှင်ဘုရားအာနာစက်ချမှတ်ထားတာကို အာနာစက်အတိုင်းလိပတ်နေအောင်အရှင်ဘုရားလမ်းကြောင်းအတိုင်းရောက်ရှိအောင်မောင်းနိုင်ကြီးကြပ်ပေးတဲ့အရှင်ဘုရားရဲ့သေနာပတိစတုကြီးကဘသူလဲအာနာစက်တစ်ခုချမှတ်ထားရင်အကောင့်ထဲပေါ်တယ်လို့ရှိရသေးတယ်နော်ဥပရိထားရင်ဥပရိကိုအသက်ဝင်အောင်ကြီးကြပ်တဲ့ပုဂ္ဂိုလ်ဟာရှိရတယ်အဲ့ဒါကြောင့်မို့ ရှင်ဘုရားရဲ့အာနာစက်ကိုလေပတ်စေအောင်ထပ်ဆင့်ပြီးကြီးကြပ်ပေးတဲ့ပုဂ္ဂိုလ်သေနာပတိဆိုတဲ့စစ်သူကြီးကဘသူပါလဲလို့မြတ်စွာဘုရားကိုရှောက်တဲ့အခါကျတော့မယဘုဒ္ဓံစက္ကံဓမ္မစက္ကံအနုတ္တရံတာရိပုတ္တောအနုဝတေတိအနုစာတောတထာဂတံငါဘုရားရဲ့လမ်းကြောင်းအတိုင်းနော် ငါဘုရားရဲ့လမ်းကြောင်းအတိုင်းငါဘုရားချမှတ်ထားတဲ့ဓမ္မစက်ကိုဆက်လက်ပြီးတော့လေပတ်အောင်ထိန်ကွက်ပြီးကြီးကြပ်တဲ့ပုဂ္ဂိုလ်ဟာတခြားသူမဟုတ်ဘူးတဲ့တာရိပုတ္တရာပဲဖြစ်တယ်။ငါရဲ့စစ်သူကြီးဟာတာရိပုတ္တရာပဲ။ဒါကြောင့်မို့မြတ်စွာဘုရားကဓမ္မရာဇာရှင်တာရိပုတ္တရာကဓမ္မသေနာပတိဓမ္မနဲ့ပတ်သက်တဲ့ဘယင်း ဓမ္မနဲ့ပတ်သက်တဲ့စတုကြီးလောကရဲ့ဓမ္မရဲ့နှစ်ခုရှိတယ်လောကဘက်မှာကြတော့လောကဘက်ကဘယင်းလောကဘက်ကစတုကြီးလောကဘက်ကဘယင်းကဥပရိလမ်းကြောင်းဖော်ဆောင်ထားတာကိုလောကဘက်သေနာပတိကကြီးကြပ်ပြီးအာနာတိအောင်လှုပ်ဆောင်ရဖြစ်တယ်ထို့တူပဲဓမ္မဘက်ကမြတ်စွာဘုရားချမှတ်လေပတ်ထားတဲ့ဓမ္မစက်ကဆိုတဲ့ ဓမ္မစက်ကိုလေပတ်နေအောင်ဆောင်ရွက်ပေးတဲ့ပုဂ္ဂိုလ်ဟာ
ရှင်သာရိပုတ္တရာဖြစ်တယ်ဒါကြောင့်မို့ဓမ္မသေနာပတိဆိုတဲ့အတုံးဟာရှိတာဒီအဓိပ္ပာယ်ကိုဆိုလိုတယ်ပေါ့နော်အဲ့တော့ယသောဗျာကဆက်ပြီးတော့တိလဘုံနာကြီးကအရှင်ဗျာကဗုဒ္ဓလိုဝန်ခံနာလားလို့ဆိုတော့အဲ့ဒီစကားကိုယသောဗျာဖြေလိုက်တယ်တည်တဲ့ အဘိညာဘိညာတံဘဝိတ္တပံသဘာဝိတ္တပဟတ္တပံပဟိနံမေတ္တမဘုဒ္ဓောသမိဖြစ်မနာငါဟာတကယ်ဗုဒ္ဓအစစ်ဖြစ်တယ်ဘာလို့တည်သင်တည်ရတဲ့အရာအလုံးကိုငါတည်ပြီးသားဖြစ်တယ်ငါရဲ့ယင်းနဲ့နှလုံးထဲမှာဖြစ်ပွားစေရမယ့်တရားအလုံးကိုလည်းငါဖြစ်ပွားအောင်ကြိုးစားပြီးတာဖြစ်တယ် ငါရင်ထဲကဖယ်ရှားရမယ့်အရာခတ်သိန်းကိုလည်းငါဖယ်ရှားပြီးသားဖြစ်တယ်ဒါကြောင့်မို့လို့ငါဟာဗုဒ္ဓအစစ်ဖြစ်တယ်လို့ရေရေဝုံဝုံမြတ်စွာဘုရားကဗုဒ္ဓဖြစ်ကြောင်းဒီဝန်ခံလိုက်တာနော်ဝန်ခံပြီးတော့သူ့ပေါ်မှာတန်တရားမရှိဘူးမြတ်စွာဘုရားကဆက်ပြီးတော့ပြောတယ်ဒီလိုပြောပြီမဲ့လို့တခါတည်းရန်ကြတော့လူတွေဟာ ငါဗုဒ္ဓလို့ပြောပေမဲ့လို့တန်တရားဝင်တတ်သေးတယ်တန်တရားဆိုတာမဆုံးဖြတ်နိုင်သေးတဲ့အနေထားလေးတစ်ခုပေါ့အဲ့ဒါကိုမြတ်စွာဘုရားကဝိနည်းယသူမယိကင်ခံအဓိမုတ်သတ္တုဖြစ်မနာဥပုံနာငါပေါ်မှာမင်းတန်တရားဖြောင်းလိုက်ရှုံမတန်တရားဗုဒ္ဓဟောတလားမဟုတ်ဘူးလားဆိုတဲ့တန်တရားတွေပွားမနေနဲ့ဖယ်ရှားလိုက်အဓိမုတ်သတ္တု လွတ်လွတ်ကြည်မင်းဆုံးဖြတ်ပြီးတော့လက်ခံလိုက်ဒုံလပန်ထသနာဟောတိတန်ဗုဒ္ဓနာအဘိနာတော့လောကမှာဖျားဆိုတာတွေ့ဖို့ဆိုတာအမြဲတမ်းခက်ခဲနေတာဖြစ်တယ်အခုမင်းဖျားဆိုတာကိုတွေ့နေပြီတန်တရာမပွားလေနဲ့လို့တတိပေးလိုက်တာเนาะရေတံဝေဒုံလဘောလောကေပါတုဘာဝောအဘိနာတော့တောဟံပြမနာဘုဒ္ဓောသမိတန်လာကတ်တော့အနုတ္တရော ရှင်နေမှာစုဝင်နေတဲ့ရာဂစတဲ့ဒီဒုက္ခပေးနေတဲ့ညောင့်တွေကိုမြားညောင့်ကြီးတွေကိုဖယ်ရှားပြီးတော့ပြစ်နိုင်တဲ့ဖျားဆိုတဲ့ပုဂ္ဂိုလ်မျိုးတွေပေါ်ပေါက်ဖို့လောကမှာအမြဲတမ်းကိုခက်ခဲနေတာဖြစ်တယ်ဖျားတဆူလောကမှာပေါ်ဖို့ဆိုအလွန်ခက်ရင်းနေအလွန်ခင်းရဲတဲ့ဖျားပုဂ္ဂိုလ်ပေါ်ပေါက်နေတာဖြစ်လို့သူ့ပေါ်မှာတန်တရားမရှိနေနဲ့ငါဟာဖျားဆက်ပဲ เพราะพระสุราตุ้ยไปเหมือนโตตะคะตะคะพระหกกะละไม่รู้ล่ะสอตันเตยาผิดตัดเลยเอ้าจังหมดเมษสัญญากูไรเปล่าพระมาบุโดอติตุโนมารัตตินะปัมมัตตโนตัพพะเมติวะเตกัตโตวะโมราเมอกุโตพะยะงาฮะเตะเกกูดี 난신เสียရရဲ့အထက်ကိုလွန်မြောက်သွားပြီးတော့အလွန်မြင့်မြတ်တဲ့အနေထားမျိုးကိုရောက်ပြီးကိရိတမန်စတဲ့ဆန့်ကျင်မဲ့ယန္တိကိုနှိမ်နှင်းပြီးသားဖြစ်ပြီးကိုယ့်ရဲ့ဆန့်ကျင်မဲ့ယန္တိဟာကိရိတယန္တူတွေကိုကိုယ့်ကိုမနှိပ်စက်နိုင်တော့ဒီဖယ်ရှားထားပြီးတော့ဘယ်ဘက်ကပဲချီချီ ငါမှာဘေးရန်အနေရဆိုတာမလာနိုင်တော့ဘူးအကုတော်ဘယဆိုဘေးကပဲချီချီမြတ်စွာဘုရားမှာကြောက်เสียဘေးရန်ဆိုတာမရှိဘူးเนาะကြောက်เสียဘေးရန်ဆိုတာအကုတော်ကြောင့်ဖြစ်တာတွေဟုတ်အဲ့တော့အကုတော်ဖယ်လိုက်ပြီဆိုလို့ရှိရင်ကြောက်เสียဘေးရန်ဆိုတာမရှိတော့ဘူးအေးဘေးရန်ခတ်သိမ်းကင်းကျင်းသွားတဲ့တကယ်ဖယ်ပုဂ္ဂိုလ်ဖြစ်နေတယ်ဆိုတာကို မြတ်စွာဘုရားအတိအလင်းပြောလိုက်တဲ့အခါမှာသူကသီလပုံနာကြီးကအလွန်စိတ်ထဲမှာဝမ်းမြောက်သွားတယ်ဂျင်းနှက်သွားတယ်ဂျင်းနှက်သွားပြီးတော့မြတ်စွာဘုရားရဲ့ဓမ္မတပည့်ခံပြီးရဟန်းဝတ်ဖို့သူတပည့်တွေကိုပြောလိုက်တာဣဒံပွန်တော်နိတမေထာယထာပါတတိစက္ခုမအေးငါတပည့်တို့မင်းတို့အလုံးနာဆိုင်ပြီးထောင်ရ ထူးခြားတဲ့မျက်စိအမြင်ရှိတဲ့လုံလဝီရိယရှိတဲ့ယင်းတွေကညောင့်ညံ့ညောင့်ဖယ်ရှားနိုင်တဲ့ဟောဒီထူးခြားတဲ့ပုဂ္ဂိုလ်သူမြတ်ဟာ
တော်ရဲမှာချင်းသိဟောက်တယ်လို့ရဲတင်းစွာသူဟာဗုဒ္ဓဖြစ်ကြောင်းကိုပြောဆိုနေတာဖြစ်တယ်။ဗြဟ္မဗုဒ္ဓံတိတုလံမာရဒေနဗမတနာကောဒိတ်တဝါနပတိရေယအပိကန္နာဘိစာတိကောတကယ်ကိုမျိုးရိုးရုပ်တဲ့ပုဂ္ဂိုလ်ပဲဖြစ်အောင်တော့နော်အခုလိုမြင်မြတ်တဲ့ပုဂ္ဂိုလ်မျိုးခိရိတယံသူတွေကိုဖယ်ရှားတွန်းလှန်ပြီးတဲ့ပုဂ္ဂိုလ်မျိုးကိုတွေ့ရရင် ပေပုဂ္ဂိုလ်ဟာစိတ်ထဲမှာမကြည်ညိုနိုင်ပဲရှိပါမလဲအလောဟံကြည်ညိုကြမှာဖြစ်တယ်။ဒါကြောင့်ယောမံယောယံအိစတိအနွေတုယောမံအိစတိအနွေတုယောဝနေစတိခေစတုဣဒဟံပပိစေတမိဝရပိညာသတဏိကေသူအနေနဲ့ကတော့တဲ့ ထူးမြတ်တဲ့အသိဉာဏ်ရှိတဲ့မြတ်စွာဘုရားထာမသူသင်္ကန်းဝတ်တော်မယ်တဲ့မင်းတို့ထဲကမင်းတို့ဆန္ဒရှိရင်ငါနဲ့လိုက်ပြီးတော့ဝတ်ကြမင်းတို့ထဲကဆန္ဒမရှိဘူးဆိုရင်လည်းမင်းတို့သွားခြင်းနဲ့စီသွားတော့တပည့်တွေကိုခွင့်ပေးလိုက်တယ်နော်ယောမံအိစတိငါအတိုင်းမင်းတို့လှုပ်ခြင်းနဲ့ဆိုရင်အနွေတုငါနောက်ကလိုက်လှုပ်ကြယောနေစတု မလုံးချင်းဘူးဆိုလို့ရှိရင်ဂစ္စတုမင်းတို့သွားခြင်းအောင်သွားနိုင်တယ်ဆိုပြီးအားလုံးကိုခွင့်လွှတ်လိုက်တယ်သူကတော့မြတ်စွာဘုရားထံမှာသင်္ကန်းဝတ်မယ်ဆိုတဲ့အခါမှာသူ့တွေ့တွေကလည်းအားလုံးကကျင့်တတ်တယ်မြတ်စွာဘုရားပေါ့အေးဝံစီရုပ်စတိဘောတော်တမ္မတံဗုဒ္ဓသာသနာမယံပိပပိစေတံမောရပညာတတ္တဏိကေဆရာအရှင်သခင်အရှင်ပုံနာက မြတ်စွာဘုရားရဲ့အဆုံးအမကိုကျင့်တတ်တဲ့ဆိုရင်သူတို့လည်းအလွန်ကျင့်တတ်ပါတယ်သူတို့လည်းပဲသင်္ကန်းဝတ်ကြပါမယ်မြတ်စွာဘုရားထာမသူတို့လည်းအလုံးသင်္ကန်းဝတ်ကြပါမယ်လို့အဲ့ဒါလို့အလုံးကသဘောတူလိုက်တဲ့အခါမှာမြတ်စွာဘုရားကသူတို့ခွင့်တောင်းကြတယ်ပြမနာတိတ္တာဣမေယာစန္တိပင်စတိကတာအလုံး ပုံနာကြီးနဲ့ဆိုရင်တပည့်က၃၀၀တုံးရနဲ့တယောက်တော့ဘော၃၀၀လို့ပဲပြောလိုက်တော့တယ်တယောက်ကိုထဲပဲပြောတော့ဘူးပြမနာတိတ္တတာတပ္ပိပုံနာဆရာတပည့်၃၀၀ဟာရာစန္တိပင်စလိကတာတေဥချီပြီးတော့မြတ်စွာဘုရားကိုရှိခိုးတောင်းပညာတယ်ပြမစရိယံစရိတ္တမဘဂဝါတောဝတ္တဏိကေဘုံကံကြီးတော်မူတဲ့အရှင်မြတ်ဘုရားရဲ့ဓမ္မတပည့်တော်တို့ ရဟန်းပြုခွင့်ရချဘုရားစေလို့လို့တော့မြတ်စွာဘုရားကသွာခါတံဇမစရိယံတဏိဋ္ဌိကမဂ္ဂလိကံယထာအမောကပပိစံအပမတ္တသိခါတော်ဒီစကားလေးနဲ့သူတို့ကိုကြိုးဆိုလက်ခံလိုက်တာဖြစ်တယ်မြတ်စွာဘုရားဟောကြားထားတဲ့ဇမစရိယဆိုတဲ့မဂ္ဂင်၈ပါးအကျင့်တရားဟာမှန်ကန်စွာအလွယ်မှားကင်းစင်ပြီး လုံးရင်လုံးတဲ့အတိုင်းဖြစ်တဲ့အတိုင်းဖြစ်အောင်မြတ်စွာဘုရားဟောထားတာဖြစ်တယ်။တန်ဋိဋ္ဌိကကိုယ်တိုင်တွေ့နိုင်တဲ့အကျိုးကျေးဇူးလည်းဖြစ်တယ်။အကာလိကအချိန်ဆိုင်ဆိုင်ပြီးနောင်ဘဝကြာမှတွေ့ရမယ့်ဟာမျိုးလည်းမဟုတ်ဘူး။အခုလို့အခုကြိုးပြီးကိုယ်တိုင်လည်းသိအခုချင်းအခုကြိုးပြီးတဲ့ဗြဟ္မစရိယဆိုတဲ့မဂ္ဂင်၈ပါးအကျင့်တရားကိုဟောကြားတာဖြစ်တယ်။ဒါကြောင့်မဂ္ဂင်
Abamadada, they can't do. But me, Malio, tea lunch and dine, ginger, joko, atome, soroshi, aloha, two chare, dinyan, yajama, velu. Yes, of yaga, e bekulu, call it the ball. Yando lage, tokado, the more diago, gonzo, hot up, shede. Sarap, yamasi, seretap, yamasi, and tamadokata, and akriya. Mangano ni lampion doka, sung the portrait, making shiba, Tadanaroi, chinsendiao, chinya, look, or look and let a car be like day. Alo, quibulate. Elu, quibulate, come. Duruha, Yahambo, Yoshi Dwaja. Yahambo, Yoshi Dwareka. Majaka came in, yes of Yaya, so much than Lina, Jinja Jogo, Atoleta. Yana Bogo, Yipshi Dwaja. No, Yana Bogo. Ero Tadana Suraha, so much a line, I gentle more, ye cheated, no?
Puzo niya maru, sudau niya maru, nyolin niya maru mahofu. Yasobya hodare dia di onlo bi in laina chendo mu lo niya ma. Ai laina chendo mu pshintale, damanu dama pati pati lo kore. Tamal lanja on dan jinja jugo ato mu gadale. Tadana roye dake simane lo pepsi de mo. Ai lo mo vene lo hecho mu rine. นมวะด้วยสุตองนี่มั้ยสุรุษิยเนาะโพธิปัตตาริตะเกะลงออกมั้ยอลุโลยะไม่อยากพูดบ่ลั้นช่อนี่เลยลูกเป็ดเปียวกูไดไล่น่ะจินตองออกมาဖြစ်တယ်กูไดน่ะอยากเอโพธิปัตตาဝင်ตุรสิยဖြစ်ล่ะလို့ရှင်ยัสสวะยะก็ตีละเนี่ยปิสสงสุเนสงงาบาตีละโกตนะมาไม่จูไม่บ่ไม่เปียวจ้าวจินตันจูโกอัธวะมาเว้ยปี้ได้คํามาตะมะทะบาวนะ วิปัตตนาภาวนาဆိုတဲ့အကျင့်တရားကိုကျင့်ကြံကြိုးကိုအထုတ်ဖျားခေါ်တဲ့အတိုင်းအကုသိုလ်တွေကိုရှောင်ရင်ကုသိုလ်ကောင်းမှုကိုကြိုးစားအထုတ်ခြင်းဆိုတဲ့အလုပ်တည်တာလဲဘုရားဘာသာဝင်တို့ရဲ့အလုပ်ပဲအဲ့ဒီအလုပ်တွေကိုပြစ်ထားပြီးဆုတောင်းဆုယူမြတ်စွာဘုရားရဲ့အစွမ်းတကူမာမယ်နေကိုမျှော်လင့်နေခြင်းဟာဘုရားဘာသာတို့ရဲ့အလုပ်မဟုတ်ဘူးကိုကျင့်နိုင်တဲ့အကျင့်ကိုကျင့်အောင်ပဲအဲ
ตรงนี้อ่ะเด้อครับตาธนาบาวဝင်ပြီးတော့ကျင့်လိုက်တဲ့အခါမှာသူတို့ရရှိတာတဲ့အကျိုးကျေးဇူးကိုယန္တံတရဏမဂ္ဂမအိတော်အထမေသက္ခုမတတရတ္တိနာဘဂဝါဒန္တမတဝတာသနိသူတို့ဟာမြတ်စွာဘုရားရဲ့ဆုံးမတိုင်းလိုင်းနာကျင့်တာခொနည်းပဲကျင့်လိုက်ရတယ်မြတ်စွာဘုရားရဲ့ဆုံးမခொနည်းပဲလိုင်းနာပြီးဆုံးမတဲ့အတိုင်းကျင့်လိုက်ရတယ် ရှိရမြောက်မှာအာလုံးရဟန္တာဖြစ်သွားကြတယ်နော်အာလုံးရဟန္တာဖြစ်သွားလို့ဂျိနတ်ဝန္တာစွာသူတို့ဟာဒီဥဒ္ဒံကျုခဲ့ကြတာဖြစ်တယ်အဲ့တော့ဒီသီလမထေမြတ်ဆိုတာမြတ်စွာဘုရားနဲ့တွေ့တဲ့အချိန်မှာပုံနာဝိရာကျန်တတ်ပုံနာဆရာတဦးများသာဖြစ်တယ် သူတပည့်ပရိသတ်နဲ့မြတ်စွာဘုရားနဲ့အမှတ်မတင်ကြုံတွေ့လိုက်တာဖြစ်တယ်သို့တော့သူ့ရဲ့အသိဉာဏ်ထက်မှုမြတ်စွာဘုရားရဲ့ဆုဆုံးမမှုလိုက်နာကျင့်သုံးမှုတွေသူကိုယ်တိုင်ရဲ့လိုက်နာကျင့်သုံးမှုတွေကိုပေါင်းစပ်လိုက်တဲ့အခါသူ့မှာကောင်းမြတ်တဲ့အကျိုးကျေးဇူးတွေဟာတန်ဖိုးမဖြစ်နိုင်အောင်ရရှိသွားတာပဲဖြစ်တယ်တခါလေးစုံစည်းလိုက်တဲ့ရရှိလိုက်တဲ့အကျိုးကျေးဇူးဟာအလွန်ကြီးမ
ยาสีลาเรจูดิยามาดามาจิมาเรมาดานายจามาพี่บ่าดีละมาทีมยาเยมาเดียสกามยาเดกะมีมีรูปวัดดัมโบชีเรอดีริวยาสีบีติงอันซาจูบีไลน่าจินโตนายามะสุรุษินตะบวะเรมะกะทีบวะสมุตตะเตนุตันเตยาเรมาจินลีอุงเนาะกุบวะดีมังกะเนลั้นจองได บัวมาเต็งซ้อมหมดไม่ใช่อ๋อเต็งจองตั้วနိုင်ญามาဖြစ်တယ်တရားချက်ခင်သူတော်ရှင်ပြိဿဘောင်တို့တေလမထေမြတ်ရဲ့မတ္တရာစကားများကိုနာယူမှတ်သားချပြီးမိမိတို့ဘဝမှာလဲထိုကဲ့သို့ထိန်ချောင်းပြီးကံကောင်းအောင်ကြိုးစားအားထုတ်နိုင်ဖို့တို့တွေကြိုးစားကြရမှာဖြစ်တယ်လို့ကိုစီကိုစီကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေကုန်သတည်း มิตรปู่อย่าอ๋อตัตวะมยาสวาตัตวะมยาสวาปียังกว่าฉันตาจะบาสีฉันตาจะบาสีตัตวะมยาสวาตัตวะมยาสวาปียังกว่าฉันตาจะบาสีมิตรตายีจังมิตรตายีจังกงอาภัง ยิ่งยันยาบาสีมิตรายีจันตุงอาภังยิ่งยันยาบาสีเตชิจัมมาเตชิจัมมาสิฉันนาสิฉันนาโลยาสันดะปิบาสีโลยาสันดะปิบาสีเต
Tessi Jamma Sechanda Luya Sanab Jivadi Polanda Dukha Pingasa Vida Bone Indu Tingama Manodara Dita Vidam Bawayandu Duganaga Vida Bone Indu Tingama Subambo Amidada Hu Yam Yuba Win Willa Mene Yonye Sheyo Bonsoya Jenya Navidan Jime Odo Nozomyaza Tadwadoi Manodra Dimimia Susan Ichi Lindi Yizin Jitin Sinalondi Hudo Ye Aini Edwinai Duka Bingaza Centaura Imia Chida Daya Puenan Chana Duka Dihudo Kumodra Java Nudi Polanda Wanda Swim Yu Mong Lulia Chinu Wejong Puguenya Goni Pivi Tuganaga Lee Auli De Yoshe Timbian Bidi Dihudo Yananudi Bawayan Tu Kong Swamedwi Chang Lang Yu Nija Pasi Gong Dadi เจตุรสิเสียรพระญาณทีนี้ญาณสิญจิมาปิโลกะติทุฑมะทะวินเตียาเวเนสัลลินอยู่อุรังมุกฤษะมะสังเวจายันဖြစ်ပါတယ်ဖေဟာเสียรพระญาณဤထံအဆက်စွာလူတန်းနိုင်ငံအတွက်เสียรพระญาณဤကပ်ပြာကာရကဖြင့်ကုလဘောမှာဆောင်ရွက်ပြီးပါယံဖြစ်ပါတယ်ဖေဟာ Maridain Didai, Chamada di Mune, Manohari Lan, Azad Lanning, Azad Nalanjani, Nafemiwa Miao Mutai, Kupu Mamma, Ko Kuye, Sani Madazin Ton, Tami Madda Mushui, Ta Mount Lingwana, the Zen Ace of Busy Yangway Mitazuruma, Sarapia Idwe, Tingan Dizon de Zone, Tamabuza Ludongwe, Konsang Adea, Sagat Ludan and Pippa, if you are. ဥပဘွဲ့တော်ထေးထေးဇင်အိမ်ဆောက်ပစ္စည်းရောင်းဝယ်ရေးမိသားစုတို့မှာလဲဆရာတော်ဖျားကြီးတို့ဓမ္မပူဇာလူတော်ငွေ၅သိန်းကျပ်စက္ကပ်လူရန်ရန်ဖြစ်ပါတယ်ခင်ဗျာ
ဥတင်ဝင်တောအောင်ကြီးဟိန်းစောတပြရောင်းဝယ်ရေးမိသားစုတို့မှလည်းဆရာတော်ဖရာကြီးအားသင်္ကန်းတွီးစုံတစုံနဲ့ဓမ္မပူဇာလူတော်ငွေ30ကျပ်စက္ကပ်လူတန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ဥတင်လုံးတော်တန်တန်ဤဇောဝင်းတုပြရောင်းဝယ်ဤမိသားစုတို့မှလည်းဆရာတော်ဖရာကြီးအတွက်ဓမ္မပူဇာလူတော်ငွေ5သိန်းကျပ်စက္ကပ်လူတန်းရန်ဖြစ်ပါတယ်ခင်ဗျာ တော့ကေဒီဘျူတီလန်းမိသားစုတို့မှာလည်းဆရာတော်ဖရာကြီးအတွက်ဓမ္မပူဇာလူတော်ငွေ8သိန်းကျပ်အားဆက်ရောက်လူတန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ကိုမျိုးမဇ္ဈိမာဝင်တာမောင်ရှင်းထက်ဆိုင်ငယ်ရောင်းပြကံမှာမိသားစုတို့မှလည်းဆရာတော်ဖရာကြီးအတွက်ဓမ္မပူဇာလူတော်ငွေ9သိန်းကျပ်စက္ကပ်လူရန်ဖြစ်ပါတယ်ခင်ဗျာ ဒီနေ့ညကျောင်းလာသောတရားနာပိဋကတ်ပေါင်းသူတော်ကောင်းတို့မှအများပေါင်းစုလူတန်းငွေမှာ59,000-6,000အားနိဗ္ဗာန်ရွှေပြည်လူမှုကူမှုရေးအသင်းဥက္ကဋ္ဌဦးမောင်မောင်ညိုမှစက္ကပ်လူတန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ကျေးဇူးတော်ရှင်ဆရာတော်ဘုရား
Ini ni aluan ya bado, kau musuh dulu tu, tungsel bungcil le kongdo, luna bima, puniya tadi wa pounu wa, kudu mian kudu ya si ja si yang luka, ini tu tungsa, puniya ludi pibaiui, ini cha dia, kaja cimi no mubaiyan, ciroso ukaiui, ludi swa shouthai badi piya. Adam Sutaya. A simpia. Adivido do di. Dama adinya. Yashima dali. Nevan chanago. Yama bhuna badoja. Dhamma adinyam, yasi jiyam, sitan jaliye, dhamma dhabin, sinjimba, yulujayui, amadadana, dhamma dana, daya alurogo, vidujabhago i, Yadomyaku, Yudhilimya Swa, Mamadada, Ayutaliye, Najaja Bhagoi, Yadomyaku, Nadava Utu, Suzurupshe, Uzoja Bhagoi, Yaniyaku, Atop yulo jaya do, teya hoya jin, yama ditana, teya naya jin, yama tawana, teya dogo, piluya jin, yama dana, teya dogo, uzoya jin, Dhamma Buddha, Kudu Sirna, Shavyarudhi, Dukha Khate, Sonyayama, Yanibai, Ajantapa, Shibhasita, Simpaya, Ikamui, Apovagago, Ami Epa, Apo Apa, Shyadamama Savi, Gavadu Gavada, Lunabhyama, Tadwa Vyadu'a, Amya Amya, Vinga Bhagoi, Kudu Amya, Kodiyaja Gaudi Pivi, O Saint Nipsha, Chanda Jati, Shijabhaji Gondari, Alo Chacha Danya, Amya, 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 Yuro Ujjava Gola, Tadu, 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 Alo Chacha Danya, Amya, Ya, ya, Shirong Ujjabhaku, Tadu, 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 Alom Chachyatamya, Amya, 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 Shirong Ujjabhaku, Tadu, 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 Tad